อะลุแม่มิงลาบ่อะมาก็ตัวนี้ไปแต่ตัวยังงงมาซะแล้วหาได้แต่นี่อีหมอทอมสิบาเรอะมาจีนี่มารุเยตักตัวเนี่ยปะตะပြီးတော့အချင်းချင်းရှင်းပြပေးပါမှာဖြစ်ပါတယ်အမရုရဲ့ဂျောင်းကတော့အလမ်ရော့မြို့နယ်ဘူချောင်းအောင်ဆန်းလမ်းနယ်ဘုံကြီးလမ်းတောင်မှာပြိမာဆောင်ကြီးရှိပြီးတော့ဘူချောင်းအောင်ဆန်းနယ်အခြားတစ်ဖက်မှာဒုရှင်းဆောင်ရှိပါတယ်အမရုဂျောင်းက ကျန်ရှင်းပါတယ်စာတန်းရုပ်ရှင်ရုပ်ပြီးတော့ရန်ကုန်ပြည်သူစေယုံကြီးစေတက္ကသိုလ်တဲ့ရန်ကုန်ရဲ့လမ်းတော်ပြပစုတဲ့ဒီဆုံးမှာရှိပါတယ်ဝင်းဝင်းမတည်ကြီးနဲ့ကကြတော့တနေ့နဲ့တနေ့အမတူတနေ့နဲ့တနေ့အမဖြစ်တဲ့ပုံစံကြီးကမကြည့်ပါဘူးဒီမှာကကြတော့လူငယ်တဲ့ငါကြီးရဲ့ဝင်းဝင်းမတည်ကိုဖော်ပြထားတာဖြစ်ပါတယ်နောက်ခံသမိုင်းနဲ့သွားလာရင်အမတို့ရဲ့ဒီနာပြတက္ကသိုလ်
Information,